ခုကျွန်တော်ပြောနေတာကကဲကျွန်တော်ရွတ်ပြလိုက်တယ်ကချင်ခရီးပြင်ချင်းဗမာမော်ရခိုင်ရှမ်းဘယ်နေရာမှာငြိမ်လို့လို့တန်းကြီးရတမတော်ကိုမုံတီလို့ပေါ်လာတဲ့တိုင်းသားနဲ့တက်ကအဖွဲစည်းသူတာရင်းနှီးမရှိပါဘူးတိုင်းပြည်မငြိမ်တော့ကြတော့ဘာလုပ်ရမလဲတိုင်းပြည်မငြိမ်ဘူးဆိုရင်ဒါတိုင်းပြည်အုပ်ချုပ်မင်းလုပ်နေတဲ့လူရဲ့ဟိုပေါ့နော်လောက်ရောက်လောက်ဆောင်ရင်ညံပြင်းလို့ပေါ့ဗျာဒါတော့ရှင်းရှင်းလေးပဲဟယ်လိုအားလုံးမင်္ဂလာပါထုံးစံနဲ့ကျွန်တော်ကတော့ဒေးဗစ်ပါကဲရော်တာကျွန်တော်နှစ်ရက်လောက်ရှိပြီ reaction video လေးကျွန်တော်မတင်ပြဘူးကျွန်တော်ဘက်ကနည်းနည်းလေးနေမကောင်းဖြစ်နေရတယ်ဆိုဒီနေ့မှာနည်းနည်းပြန်တက်တာလာလို့ကျွန်တော်တင်းငောင်းလေးနဲ့ပြောပြချင်လို့ကျွန်တော် line ပေါ်တက်လာဆိုကျွန်တော်တို့အရင်ဆုံးဒီတင်းငောင်းလေးနဲ့စကျင်တာကတော့ဒီကျွန်တော်တို့ခါလိုက်ရ143ဝဒုတက်ရုံမှုအပါဝင်တက်ဖို့ဝင်42ဝ MMT ထံကိုလက်နဲ့စွန့်ပြီးတော့အလင်းဝရောက်တယ်ဆိုတော့ဒီနေ့တက်လာတဲ့တင်းလေးရောက်ဒါလေးရောက်တင်းငောင်းလို့ပဲကျွန်တော်တို့ပြောအောင်ပါပဲအရင်ကြီးတော့ဒါကျွန်တော်တို့ပေးပါမတိုက်စီရမလို့2မိနစ်3မိနစ်လောက်နေတာကျွန်တော်လက်နဲ့ခိုင်းရနေတော်တော်များများဒီ YouTube က community လေးမကြီးလို့ကျွန်တော်ချမ်းပေးတာဆိုတော့တော်တော်များများတိတ်စီရမိလိုက်တယ်ဆိုတော့ဒီအပြုံမှာဒါကျွန်တော်တို့ MMD တက်ဖို့ဝင်နေရဒီအလင်းဝင်လာတဲ့စစ်ကောင်စီတပ်သားတွေကိုတရားကိုမွေ15သိန်းနဲ့လုံခြုံစိတ်ချတဲ့နေအောင်ပေးပို့ပြီးသွားပြီဆိုတော့ဒါမျိုးကကျွန်တော်ဘယ်လိုပြောချင်လဲဆိုတော့ဒါတည်းကျွန်တော်ဝမ်းသာစရာမယ့်ကိစ္စလေကျွန်တော်လွန်ခဲ့တဲ့2ရက်ကလည်းဒီကိစ္စတွေကိုကျွန်တော်ထည့်ပြောပါတယ်ဘာလို့ဆိုတော့ဒီညနောက်3ဘွယ်ကငကိုရီးယားသတင်းထုတ်ပြန်ပြီးတာသူတို့မတိုက်မီဒီယာလက်နဲ့စွန့်ပြီးလက်နဲ့ချပြီးတော့အလင်းဝင်အသက်ချမ်းသာရမယ်ကဲအခုဆိုရင်လည်းစွန့်ဝေတော်ထပ်ပြီးတော့ချင်းမြင်လိုက်တဲ့အပြေအမလုံးုံဆေးချတဲ့နေရာမှာပြေးပို့ထားတယ်ဆိုတော့နဂိုရီးယားချင်းချင်းထားပြီးသားဟုတ်မှတိုက်ပွဲဖြစ်တော့မှလက်နဲ့ချပြီးတော့ကျွန်တော်မှားပါပြီနောက်လာရပြီဆိုပြီးတော့ပြောလို့မရဘူးအဲ့ချိန်ကျရင်တော့အသက်ချမ်းသာရမယ်ဆိုတော့အမမခံဘူးနော်အဲ့တော့စောစောစီးစီးမတိုက်မီဒီယာဆက်သွယ်ပြီးတော့လက်နဲ့တွေစွန့်ပြီးတော့အလင်းဝင်တာကိုယ့်တို့အသက်ချမ်းသာရမယ်အပြေအမကဲအခုဆိုရင်လည်းငွေ15သိန်းပေးတဲ့အပြေအမလုံးုံဆေးချမှာပို့ပေးတယ်ဆိုတော့ဘလောက်ကောင်းတဲ့တည်ရင်းလေအဲ့တော့ကျွန်တော်ပြောချင်တာစောစီးတာကျွန်တော်တို့စစ်ကောင်ဝင်တက်ဖို့ဝင်ထဲမှာအမြင်မမြင်ရသေးတဲ့လူတွေဖျက်သေးလုံးဝလုံးမလုံးရစောစီးတာကျွန်တော်တိုင်းသားလက်နဲ့ကန်အဖွဲစီးတွေ PDF ကြီးကိုနေဆက်သွယ်ပြီးတော့အလင်းဝင်တာပို့ပြီးတော့ကိုယ့်တို့အကျိုးရှိလိမ့်မယ်လို့ကျွန်တော်စောစီးတာကျွန်တော်တို့အယူဆုံးဒါထည့်ပြီးတော့ပြောချင်တယ်ပေါ့နော်အဲ့တော့ဒါကျွန်တော်နောက်မှာဘာလဲဆိုတော့မနေ့ရက်တည်းကျွန်တော်ဒီကိစ္စကိုပြောချင်တာမင်းတို့လေးလေးဝါးခေါ်ဥမုံဟင်းပေါ့နော်အဲ့တော့ကျွန်တော်ကလည်းလာလာမေးကြတယ်ဘာလို့ကိုချုံကြီးကဒီမိုးဟင်းကိုလေးလေးဝါးလို့ခေါ်တာလဲဆိုတော့ကျွန်တော်ခဏခဏပြန်ပြောရင်းလည်းမကောင်းဘူးကိုတူမကိုပြန်ရှင်းထားလို့ကျွန်တော်တို့ကလေးလေးဝါးလို့ခေါ်တယ်အဲ့တော့လေးလေးဝါးခေါ်တာကျွန်တော်တို့ဟိုစစ်ကောင်စီရဲ့ဘုံမအကြီးစားနော်ထောက်တိုင်တစ်ခုဖြစ်တဲ့မိုးဟင်းကမနေ့ရက်ဘာရေးထားလဲဆိုတော့ပြော့တယ်တဲ့အတော်ပြော့တယ်ဆိုပြီးရေးထားရဲဆိုတော့အဲ့တော့သူကတော့ဒါပြောချင်တာတော့စစ်ကောင်စီဘက်ကဂိုင်းလွယ်လိုက်ပြော့တယ်လို့သူကပြောချင်တာအဲ့တော့အောက်ဘက်ကောမန်နေဖတ်ပြီးတော့ရည်နေရပါဘောနော်အဲ့တော့အိုမဟေးရတဲ့တကယ်လို့ပြော့တယ်ဆိုရင်လည်းဒါကျွန်တော်တို့ဒီမာတော်ကိုကန်ကြီးချင်တာလားဘောနော်မာတော်ကိုကန်ကြီးချင်တယ်ဆိုရင်ပြော့ပါရင်ကျွန်တော်မောင်နှမတွေချင်းနေအဲ့တော့ဘိုးဟင်းကပြော့တယ်အတော်ပြော့တယ်ဆိုတော့မာတော်ကိုကန်ကြီးချင်တယ်ဆိုတော့အမေသားတွေအများကြီးရှိတယ်လို့ကျွန်တော်ဒီနားလေးပြောလိုက်ချင်တယ်ဒါမှမဟုတ်အတော်ပြော့တယ်ရဲ့ဆိုရင်လည်းဆရာတော်ကြီးလေးပါလေးဆောင်းထားလို့မိုးရင်ကျွန်တော်ဒီနားလေးနည်းလေးစကားပါလိုက်တာဆိုတော့နောက်မှာဒါကျွန်တော်တို့စစ်ခွေးဘုံမတွေဖြစ်လို့ခါလေးကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်အဲဒီမလာကျဲဒီမလာစတက်ကအများကြီးကြာအဲဒီမလာစတက်ကအများကြီးကြာဆိုနေမလာကြီးမှာအင်းအဲဟုတ်ပါမလာကြီးပါเดี๋ยวมันจะไหนไปจ้ะเจ๊ทําไมตําแหน่งไปวะเนี่ยเสร็จแต่ก็จ้ะวะอยู่จริงเลยเฮ้ยมาจ้ะเอาไปกินจ้ะโหมันจะมาเสร็จแต่ก็ไม่จ้ะเลยโกตัวให้ยามะนี่โกตัวให้ยามะนี่อ่ะอ่ะสูเนี่ยนี่ไม่เหมือนเสร็จแต่ก็อายจ้ะเลยในไอ้ไดมั้ยซ่าจ้ะจ้ะအဲ့တော့စပူတိတ်နေမိတဲ့ဒီဗီဒီယိုဖာလေးရောဒါကျွန်တော်တို့ခိုးတော့မှစစ်တပ်ထဲမှာတစ်တော့ပြန်ပွဲဝင်ပြန်လို့ကစစ်သားတွေအကြံများနေပြီသူတို့ဆွတ်ထားတဲ့တစ်တော့ဗီဒီယိုဖိုင်ဆိုကဲအခုဆိုရင်လည်းမြင်နေတိုင်းပဲဆိုလို့အဲ့တော့ကျွန်တော်နောက်မှာအခုချိန်ဒီကိုမပြီးနိုင်မစီးနဲ့လိုင်းပေါ်မှာငုံချင်းချတာလေအပသာဘောမှနှစ်ယောက်ကမအားလောက်ဘလို့တွေပြပြနေနေပြောထားရဆိုကျွန်တော်ဆက်ပြီးတော့နောက်ထောင်ကြည့်လိုက်ရအောင်ပါနော်ဟိုလူကိုခန်းစစ်သားတွေမှာထိုးတဲ့ဒီလူကိုခန်းပြီးစစ်သားတွေမှာထိုးတဲ့နော်အဲ့ဒီပုံစံမျိုးခင်ဗျားတို့လုပ်လို့မရဘူးအဲ့ကြောင့်ခင်ဗျားတို့ပြောတာသူတို့ဘုံမှလည်းဆိုအကြီးစားတယ်မသိဘူးစစ်မှန်ကန်တဲ့ဟုတ်လားဒီစေတနာမရှိဘူးဆိုတော့အဲ့ဒီခေါင်းဆောင်ရဲ့အုပ်ချုပ်မှုကဘယ်တော့မှဟိုအုပ်ချုပ်ဘောနိုင်ငံတော်အကြီးအကဲလို့တော့တတ်မှန်လို့ရမှာပေါ့အဲ့တော့နိုင်ငံတော်အကြီးအကဲတယောက်ဖြစ်ဖို့ခေါင်းဆောင်ကတယောက်ပြီးတတ်တာဆိုကိုယ့်ရဲ့အောက်ခြေရဲရဲဘော်တွေကိုဟုတ်လားကိုကြီးစာနာမှုရှိရမယ်တို့ရဲ့လိုအပ်ချက်တွေဖြစ်စီပေးရမယ်တို့တောင်းဆိုနေတဲ့အချက်တွေကိုရအောင်လုပ်ပေးရမယ်ဒါနဲ့ဥပဒေနဲ့ကျိုးလုံးတဲ့လူတွေကိုဥပဒေနဲ့အရေးယူနိုင်မှတာလေဒါနဲ့အဲ့ဒီအစိုးရကအစိုးရရဲ့အစိုးရပြီးတတ်တယ်လို့ကျွန်တော်အဲ့လိုမျိုးခန့်ယူရတယ်အခုလက်ရှိကျွန်တော်တို့နိုင်ငံမှာကိုအောက်ခြေရဲရဲဘော်တွေကြီးကခွေးလိုဝက်လိုအသက်ခံနေရအချက်သားတွေဆိုတော့လည်းဤခံနေရဒီနေ့ကလည်းကိုကြီးချိုင်တော့ယူကောင်းလာကခုဒီနေ့မှသူပါတီတောင်းဝင်ချီခဲ့ပြီ။ဒါရီအစားကျွန်တော်တို့ကမိခွန်းနေပေါ့နော်။အများကြီးပေါ်လာပေါ်လာ။ဟုတ်လေဘယ်လိုလုပ်လဲ။မြန်မာနိုင်ငံရဲ့အနေထားကိုပဲကြည့်လိုက်။ကချင်းအခုဖြစ်ပြီ။ကချင်းမငြိဘူး။ကချင်းမငြိဘူး။ကယားမငြိဘူး။ကချင်းကယားမငြိဘူး။ကချင်းကယားချင်းမငြိဘူး။မုံပြင်းနေတော့မှလှုပ်ဟုတ်လားဒီရေးတို့ဘာလို့ပဲ။ပုံမှန်တိုင်းသားတွေဗမာနိုင်ငံဆိုကေထားဗမာပြည်မှာဆိုဗမာကရန်ကုန်တော့မှလှုပ်နေပြည်တော်မှကန်ကောင်းလို့တို့ရှိလို့နော်ဒီမန္တလေးဆိုလေဒီလိုပဲဟိုလူတက်လိုက်ဒီလူတက်လိုက်ဟိုမှာဟိုနေရာမှာငစုံမှာဟုတ်လားဟိုမှာလမ်းဦးစီးမှုလားပါလားညီကိုနေရောက်လားတစ်ဆရာတစ်ဘက်နေရောက်လားရွှေငါးထဲမှာပြစ်တက်ခံရတာဟုတ်လားမန္တလေးတိုင်းအောင်မှာကျွန်တော်တကယ်ကြီးရောက်တယ်ဟုတ်
新裤路这边进入人了，因为伢跟人去白马毛，热看热看出来裤哎，拿到没？热看嘛，那是张裤拉皮皮，裤子是新的，喏。人家讲新裤都新裤路进，给新装的那人家当新装裤皮皮。对，比那裤那裤单裤那裤细的，给，哎呀，白白人家嘛人咯，白人家嘛人咯，白都人老的人咯，国家没用了。我国家没用都没有，这边农业不做，这边农业啥的嘛，无啊。嗯。啊，我等到表姐那个，给等到手表来的，给钱给伢别人去，白马毛肉看香，白人家嘛人咯，我都当地啊。咱们这个毛驴肉包大的，但是那个会是多少？今天是没吃饱。单位没人用在了，八楼啊嘛。单位没人用做人，单位我做没弄回来作业。哦，报表，楼要楼上的年片路报表，拿到写信那边，就弄到那儿这边。妈妈没得哟，就弄到谁了？咱年片路呗，好了。我年片路标的多少？年片路标的多少？就弄谁做的也没路，喏。年片的多少个？喏，啊，工人楼上没工资，工人楼上没，好嘛？你这么老大的，没当注意，啊，工人楼楼里，带你看你弟弟，带你看下了，好了。过个你妈打不了头，因此就是你可能在找地方哪里走，肯定干嘛分就走着的，奶奶罗这是有错，好啦，哎呀，说逻辑逻辑，你妈妈比嘛，我今朝老比都如果今朝干啥没分咯，把路过来今朝啊，江北走了，把路过来你比这个江北吧，俺有的呀，比比走呀，江北把路，把路今朝，啊，今朝我这比着南昌今朝，把路是罗，第一半山里我今朝走路比着都包家了，我呢，他都右边嘛，今朝我这家蛮美的。Kecing ke ya kini siapa mahu je kan siapa lor? Kau milih dah, kau noa. Tapi biar lor, tak cuan ni lor. Tujuh orang biar jenis apa? Benar, ni lor. Biar mana yang lor mana biar lor, mana terus ini lor. Abu biar ni ya kau ni biar lor ni biar ni lor. Tengok alu biar lor yang ni ya solo. Elo, tapi terus bau terus biar lor biar jenis apa? So, macam ni. Sabtu macam mana? Macam ni ni pi biar. Lain boh macam biar. Bukan dia, bukan ni, bukan ni. Bukan cahni ni, boh mana ni? Biar pun. Elo, jono nama. Jono leh ni alu ti dah. Macam kalau ya dia lihat dong jono si mana dia tua ni. Tadi jono Lima lah, so terus biar nampai dengan kau ni sejauh buat, jangan orang lain mah terus biar di sini yang buat lari, tadari biar hari motivation pisa mahari, tadui mah hari amari hari pilih le sura, terus sini yang buat lari, tadah cipu biar hari, kami ni sangat biru kali, jangan tu sepi lo, nampak jila yang. Tak sih mula, tak yasin yasin yuk tak sih, ama sahutnya itu tapi paham tu dia mesti, di kau ni tak sih, terus biar cura ni dah. Terus siap jenjau juru yo, terus jantung kamu. Juru tada mungkin ada kamu, mesu, melete kere. Kono lo kere. Angin me, jika ni tahu ni dan kuma, terus siap jenjau juru macam lo jantung kamu ya. Alam terus siap jenjau ni, jika ni jenop jantung lo ya. Ayo jamu. Khusus ini, terus di melete jenjau jenop jantung lo ya. Jenop mana kain lo ya, mana lagi ada wajib. Ayo jamu lo, itu bagu jenop jati dale. Jadi lain sura, di kau ni jamin pun lah bu. Tuduh tuduh deh. Cuma tegal itu tuai nih. Cuma lebih muntul nona sama ame. Itu apa kau ame? Aiy, ni orang lain dari u. Aiy deh. Esok jaga tu nabu kau ni. Tadi je Louis ni. Jadi muka u. Kain aku luar luar. Esok kita kain ni. Jadi muka. Esok Louis ni. Oh, gua pergi jual luar. Tu deh, cai deh. Nanti. Hanya, chance je, payah je. Oh, nama jaya. Sokan ni. Amu si je. Bye bye, mami jangan malai. Tu bagai mana? Mian ni bagai mana? Cenau jitu lu mana? Mana? Bajau mana tu? Poni alat tu bai, dini alat tu bai. Tu bai ni aga apa ni? Baby tu alat dek sama. Baby tu mana alat muka? Upa macam tu? Dah cenau lo, orang si tu macam tu ni atau ni boh? Bajau live show apa ni? Tu dah ni mau apa? Tu tetapi tu salut muka ni. Tu jadi ni boh. Si ni ya, macam tu ni agak panaya. Punya le tu bati ni le bahasa sasa sana. Kucina biasa, cina lada macam cina mujau, cina udah apa faham apa? Labi ni cina mujau, cina dewa le wuih menaiu. Tuduh tu, tuduh janda umah, macam yang apa faham? Macam si ni betapa. Tuduh ni macam so ino, kucina ni ni yang lawan so ino. Cina bakar ni, cina bakar soa di lada unyam buat. Aku yang ni, kucu dewa tu dini, wuih nari. Tapi tu, cuma aku tu, jangan tak melukur hai. Cuma lama, macam si tu juga lama. Jadi boleh kita itu ino, kuna level lau itu ino tu lalu nak cakap ni, mana macam aku tu sabi mai macam ino, cuma bagai kita alih. Cuma ni macam cipu ba, kawan ni macam tau muka aku ni ni jenis ni, macam lihat ni ada tak cipu ba. Jadi aku ni, aku dah bersih dia. Jadi jauh bersih dia. Jadi jauh bersih dia. Jauh bersih dia lejar awal lezo, cuma ini macam sembilan bulan macam itu lejar awal ba. Juga sekarang nama tahu mana jenama, tak kira. Tapi juga dia ramai orang kaya. Tidur tidur pun ni je. Juga ini wujud kan, wujud pun ni. Tapi mana cian ni bo? Cian ni kuat tu. Cian ni jenama rumah, apa pun bo. Rumah ni. Kami macam terus rumah ni, nampak mana?
ီလိုမျိုးကိုယ့်ရဲ့အုံနောက်နဲ့စဉ်းစားရဒီလိုမျိုးဖြစ်အုံနောက်နဲ့စဉ်းစားပြီးတော့ကိုယ်လုံးနေတာမှားနေပါလားဘာကြောင့်ဒီပြည်သူတွေကိုပြန်တတ်တာလဲဘာကြောင့်ဒီမင်းအွန်လိုင်းအာနာယူတာလဲစဉ်းစားလို့မရဘူးပေါ့သူတို့လုံးရက်တွေကိုလည်းကျွန်တော်မကြိုက်ဘူးဘာကြောင့်မကြိုက်လဲဆိုတော့ကိုယ်ကောင်းသားရင်ပြီးရဆိုပြီးတော့လုံးနေကြအောင်ရပြည်သူတွေကြွားတဲ့ဝင်တယ်စကြောင်းထိုးပါတယ်အာဒီကြွားတဲ့ဝင်သွားတယ်ဘာမှမဆိုင်ဘဲနဲ့ပြည်သူတွေကအလားတက်ကြီးခံနေရတယ်ဟိုကိုမေရဲ့ရွယ်ရောကိုညီမရွယ်ရောကိုဦးလေးရွယ်ရောအဲ့ဒါကြီးပိုင်းနဲ့ကြတော့တကယ်တိုက်ပွဲဖြစ်တဲ့ချိန်မှာမပြေးနိုင်ရှို့လူတွေကြောင့်ငိုကြရည်ကြတယ်ကျွန်တော်တွေ့ဆုံရတဲ့ဟာတွေကြတော့ဝင်နေမိတယ်ဒါမှကျွန်တော်မုံမီဦးချင်းကြရင်ဒီကောင်းနေကျွန်တော်ပြန်တွန့်လာမယ်ဒါမှလည်းကျွန်တော်ပြေးဖို့နေတဲ့ရည်ရွယ်ပါတယ်ရည်ရွယ်တာဘာကြောင့်ရည်ရွယ်လဲဒီမင်းအောင်လိုက်တော့တာပုံစံမကြောက်ဘူးကျွန်တော်အဲ့စဉ်းစားလိုက်တယ်လွတ်တဲ့နေရာကျရင်ကျွန်တော်ပြေးမယ်ဒါပေမဲ့ကျွန်တော်ကအစိမ့်သာမရှိဘူးချက်သက်မရှိတဲ့အတွက်ကျွန်တော်ပြေးဖို့တော်တော်ရည်ရွယ်ခဲ့တယ်နားမဘလူတွေနဲ့တွေ့မလဲကိုယ်ဘလူကတက်လိုက်မလဲဒါပေမဲ့တွေးမိတယ်ဒါပေမဲ့အဖော်တွေရလာတော့အဲ့မှာပဲကျွန်တော်စစ်ကူဆိုပြီးတော့အဖော်တွေစစ်ကူဆိုပြီးအထက်ကအမေပြေးလာတဲ့အချိန်မှာအောက်ဝိုင်းနဲ့ကျွန်တော်ညွှန်ကြားတယ်သွားကြမယ်စစ်ကူရှိတယ်တဲ့ဟာစစ်ကူဆိုတော့တိမ်မာတော့ကျင်းနေပါပြီလို့ဒီမှာကျင်းနေပါရဲ့အကောင်းကြီးတိမ်မာတော့ကျင်းနေပါလိမ့်ရွေးပြလမ်းဆိုတော့ဒီလမ်းပဲရှိတော့တယ်ဆိုပြီးတော့ကျွန်တော်ပြေးမယ်ငယ်ချင်းတို့အေးပြေးမယ်ဟုတ်သူတို့ကမဖိတ်မခေါ်ဘူးအဲ့မခေါ်ဘူးကျွန်တော်လေးလိုက်မယ်ပေါ့အဲ့လိုပြောအာလိုက်ခဲ့ဆိုပြီးကျွန်တော်ဒီလမ်းကိုကျွန်တော်ရွေးချက်ခဲ့တယ်ပြေးတယ်မှာကျွန်တော်တို့ပြေးတာရဲ့ချောလုံးပြေးလာပြီးတော့ဥက္ခရရောက်လာတယ်ဥက္ခရရောက်လာပြီးတော့နောက်ပိုင်းမှာအဲ့လူကြီးရောဟိုးစားတွေရောရောက်လာရောက်လာပြီးတော့ကျွန်တော်တို့ကြော်ပြင်းခေါ်ထုတ်ပါတယ်။ဘုံကြောင်းနေရရွာပြင်းခေါ်ထုတ်သွားပြီးတော့ငွေဒီလေးတို့ဘလူနဲ့တွေ့ချင်းလဲ။ KI နဲ့တွေ့ချင်းလား။ပြောတယ်။အဲ့ချိန်မှာတွေ့မယ်ပေါ့။အနမတော့ကိုယ်တက်မှကြောက်တာပေါ့။ဒီကိုယ်စစ်သားဖြစ်တဲ့အတွက်တက်ပြလိုက်မှကိုယ်ကနည်းနည်းစိုးရင်တာပေါ့။စိုးရင်တဲ့အချိန်မှာအော်ငါတက်လိုက်ရင်တော့ဟဲ့ဘာမှမထူးဘူးတေးမယ်တေးပေါ့။ကျွန်တော်တို့ဒါကတော့စီရီယံဝင်လာတဲ့တတားချစ်ပေါ့နော်သူတတ်သေးကိုဝင်လာတနေ့ခွဲလောက်ပဲရှိသေးတယ်ဆိုတော့အကြောင်းအမျိုးမျိုးကြောင့်တနေ့ခွဲဆိုတော့ကျွန်တော်ပြောရမယ်ဆိုတော့ဒီမင်းအောင်လည်းရုံမာနေတာကိုစစ်တဲ့မကောင်းတဲ့အောင်တိတဲ့ဂျာနီယာနဲ့ဝင်လာတယ်ဆိုတော့ဒါပြင်းနဲ့သူပြပြထားတာကတော့သူ့မိသားစုမိဘစကားကိုနားမထောင်လို့မိသားစုအစင်ပြေလို့စစ်ထဲကိုတိရတာနဲ့ဝင်လာခဲ့တယ်ဒါပြင်းနဲ့သူပြောတဲ့စကားလေးကျွန်တော်ကြိုက်တာသူတို့ရှေ့ရတတ်တဲ့ပညာနဲ့သူတို့ကိုကျွန်တော်ပြန်ပြီးတော့တိုက်မှာဆိုတော့ဒီစကားလေးကိုကျွန်တော်ကြိုက်တယ်ပေါ့နော်အဲ့တော့သူပြောခဲ့တဲ့အထက်မှာလည်းဒါသူ့ရဲ့ဒီသူဒီအသိပညာနဲ့ရှေ့တဲ့လောက်မေးအောင်လာလို့ရုံမာနေအောင်သူသိတယ်ဆိုတော့ဒါမျိုးပြည်သူနဲ့ပူးပေါင်းလာတဲ့ဒါကျွန်တော်စစ်သားလေးများများလေးကိုကျွန်တော်ကြိုဆိုတင်တယ်အခုချိန်ဒီအချိန်ပြည့်သေးရလို့ကျွန်တော်တို့ဘက်ကလည်းလိန်တိုင်းပေါ်နေခဏခဏပြောတယ်ပေါ့နော်ကဲအခုမှလည်းပဲကြည့်ခါလိုက်ရ140တော့ဝန်တယင်းတယင်းလုံးဝဒါကျွန်တော်လည်းနဲ့စွန့်ပြီးတော့အကုန်လုံးအလင်းဝင်လာကဲအဲ့တော့ကိုယ်လည်းထဲမှာပဲရှိတယ်အလင်းဝင်လာတဲ့တယင်းတယင်းလုံးပြုတ်ဖြုတ်လိုက်လို့ရတယ်ဒါမင်းလည်းဒီကျွန်တော်တို့ဘက်ကအစိုးရတွေကညောင်သုံးဝေးရချင်းချင်းထားပြီးသားစောစီစီဒီကျွန်တော်ဆက်တော်လာပြီးတော့အလင်းဝင်လာမယ်ဆိုရင်စွမှုချင်းမြင့်တဲ့အပြုံမှာလုံးကြုံစိတ်ချရတဲ့နေအောင်ပို့ပေးမယ်ဆိုတော့အခုချိန်ဒီကျွန်တော်တို့ရှေ့တန်းရောက်နေတဲ့လူတွေဒါကျွန်တော်တို့ဒိုင်းသုံးလို့ရလို့ဖုန်းသုံးလို့ရလို့ကျွန်တော်တို့ online မှာကျွန်တော်တို့ view တွေပဲကြည့်မိတယ်ဆိုရင်တော့စောစီအမြင်မဲ့ရပြီးတော့ပြည်သူရင်ငွေဝင်လာပြီးတော့ပြည်သူနဲ့ပူးပေါင်းပါလို့ပဲကျွန်တော်ဒီနားနေပြောချင်တယ်အဲ့တော့ဒီထက်တသားချစ်ကိုပြောသွားတဲ့အတိုင်းပဲမင်းတို့ရှေ့တန်းလှုပ်ပြီဆိုလေကမင်းတို့တိတ်ပြီးလို့ကိုယ်ခေါင်းထဲမှာတွက်ထားအဲ့တော့ဒီမင်းတို့တိတ်လဲအပေါ်ကမရောက်လာရင်တော့ဖျားတိတ်ပြီးတော့ရွှေတင်ငယ်ကန့်နေလို့တို့ဘက်ကတော့ဘာမှပြုဆိုင်မှာမဟုတ်ဘူးဆိုစောစီအမြင်မဲ့ရပါလို့ကျွန်တော်ဒီနားနေပြောချင်တယ်အဲ့တော့ကျွန်တော်ဒီနေ့နောက်မှာဒီနောက်မှာ second ဘိုင်းလောက်ရှိတယ်ဒီကျွန်တော်တို့ဒီဘောမလည်းနေ့တိုင်းကျွန်တော်တို့ highlight လုပ်ပြီး speaker ကိုပြောပြနေရအခုသူတွေလည်းများတယ်ဒါပေမဲ့လည်းခဏခဏတော့ပြောပြရအောင်နော်ခဏခဏပြောပြမှကျွန်တော်ခဏခဏမှတ်မိမှဒီဘောမလို့ဆိုတော့အဲ့တော့နောက်မှာဘုံလုံးပဲနေ့ရက်လောက်ကတနေ့ကျလာပြီးညမှာစင်မတက်သွားပြီးတော့ဘောကိုကိုယ်တိုင်မားတယ်နေအောင်ရဲ့ဗီဒီယိုပိုင်းစာလေးကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာညောင်းနေတဲ့ဒါကြီးဆိုတော့ဖွင့်ပြီးတော့ဒါကတနေ့ကျတစ်စောင်းလေးအောင်ရင်လာဦးမယ် happy new year လာဦးမယ်တကြံဆုံးရမယ်နော်ချစ်တယ်မာကျွန်တော်အရင်ချစ်တယ်နော်နော်အဲ့တော့အော်တန်းစားရေပေါ်စီဘုံမနေအောင်ကတော့သူကတော့စင်ပေါ်တက်ပြီးလွန်ခဲ့တဲ့နှစ်ရက်လောက်ကသူတို့တရင်ကျွန်းလာပြီးနေညာပွဲမှလာသူစင်ပေါ်တက်ပြီးတော့သူကပေါ်တင်ကိုဘုံကိုမားပလိုက်တာပေါ့နော်အဲ့တော့ငိုရီရတဲ့ဘုံမအကြီးသားပါပဲဒါကသူကရန်ကုန်တိုင်းအစိုးရယူသူကအခုလိုမျိုးချင်းမပေးတဲ့အတွက်ရှေ့ပွဲတွေလာအောင်မှတစောင်းနိုင်တို့မြေရီရတို့တကြံမှသူကလာအောင်မယ်ဆိုတော့အဲ့တော့ဒီကျွန်တော်တို့တော်လိုင်းပြီးတဲ့အချိန်ကြာရင်တော့ဒီလိုအော်တန်းစားရေပေါ်စီဘုံမတွေကတော့ပြည်သူတွေရဲ့ဒဏ်ခတ်ချင်းတော့ဂျင်းတွေပေါ်ခံရမှာတော့မလွဲမသွေပဲဆိုကျွန်တော်ဒီနေ့ကတော့ကျွန်တော်လည်းနည်းလေးနေမကောင်းဖြစ်နေရကြောင်းအရင်ရေးတော့နောက်မှာဗီဒီယိုဖန်လေးမပါတော့ပါဘူးဗီဒီယိုဖန်လေးတော့တိုးသွားတယ်ပေါ့နော်အဲ့တော့
ကျွန်တော်ဘုံမှာလည်းကျွန်တော်တို့ခဏခဏပြောပါတယ်ဒီလိုမျိုးတော်လိုင်းတရင်ကောင်းနေချားကြည့်ရင်တော့ကျွန်တော်ကိုယ်တိုင်ထပ်ဖို့တရားမဟုတ်ပါဘူးထပ်ဖို့လို့လည်းကျွန်တော်မလုပ်ဘူးဒါမှမဟုတ်ကျွန်တော်တို့နိုင်တဲ့လောက်လေးတော်လိုင်းရေးမှာတဲတဲ့ဖွင့်လောက်လေးနဲ့ဖြည်းဖြည်းကူပေးကြပါအောင်လှူပေးကြပါအောင်လို့ပြောရင်လည်းကျွန်တော်ကတော့မနဲ့ဖြန်ကြမှာပဲဒီလာထဲမှာတော့ကျွန်တော်မပြတ်မကွက်နေ့စဉ်ဗီဒီယိုဖန်လေးတင်တာတော့ကျွန်တော်စူးစမ်းနေရပါတော့အဲ့တော့ကျွန်တော်နေ့တိုင်းအားပေးချမ်းတဲ့ဘုံမှာရှင်မကိုဒေးဗစ်ခေါ်ချော်ချီနေ့စဉ်အတုံးတော်ခံဖို့ကျွန်တော်ပြန်လာခဲ့ပါတော့ဒီနေ့ဖို့လည်းလောက်ပါပဲ bye bye see you next video